MNS မှာကြိုဆိုပါတယ်ဗီဒီယိုလေးလာတင်နိုင်မှု channel လေးကိုတစ်ချက် subscribe လုပ်ပေးပါအားလုံးကိုကျေးဇူးတင်ပါတယ် Hello ကျွန်တော် USGS S Explorer လေးပေါ့နော်အဲ့ကောင်လေးအကောင့်ဖွင့်နေကျွန်တော်ပြပြပါမယ်အကောင့်ကို login လုပ်တာပေါ့နော်အကောင့်ဖွင့်ဖို့အဲ့အကောင့်ဖွင့်မှာသူ့ထဲက feature တွေကျွန်တော်တို့အသုံးပြုလို့ရမယ်ပေါ့နော်ဒါကြောင့်အကောင့်ဖွင့်နဲ့ဆင့်သွားမယ်အဲ့တော့ဒီမှာ S Explorer ပေါ်လာပြီဆိုရင်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီအဲ့ဒါလေးနှိပ်လိုက်ခါကျရင်သူရဲ့ S Explorer ဆိုတဲ့ဒီ box လေးပေါ်လာလိမ့်မယ်နော်ဒီ S Explorer ပေါ်လာတဲ့ခါကျရင်ကျွန်တော်က sample တစ်ခုပြမယ်အဲ့တော့ကျွန်တော်ကြက်တဲ့နေရာပေါ့နော်ဒီမိမိအဆင်ပြေတဲ့နေရာကျတဲ့ဒီနေရာကိုကျွန်တော်တခုဘာလုပ်လဲဆိုကျွန်တော်data တစ်ခုကျွန်တော် download ဆွဲပြရမယ်ပေါ့နော်အဲ့သူကပြောချင်တာကတော့အဲ့တော့ကျွန်တော်ဒီမှာ polygon နဲ့ကျွန်တော် example တစ်ခုပြရမယ်နော်ကျွန်တော်ဒီနေရာလေးရဲ့ကျွန်တော်ဘာလိုချင်လဲဆိုရင်ကျွန်တော်က DM file လေးလိုချင်တာပေါ့ data sets တွေကိုသွားမယ်ကျွန်တော် digital elevation model ကိုကျွန်တော်သွားမယ်အဲ့မှာကျွန်တော် SRTN ကိုသွားမယ်အဲ့မှာကျွန်တော် one arc ကိုရွေးမယ် result ကိုကျွန်တော်ကြည့်မယ်ဒီကျွန်တော် blue line လောက်ထားတာနော် result ရှာနေတယ် okay အများကြီးပဲကြာလာပြီထောက်ကြည့်လိုက်မယ်ဆိုရင်နော်သူရှိမဲ့ area တွေမှာနော်အဲ့လိုလေးပြတ်ပြပြီပေါ့နော်အဲ့တော့ကျွန်တော်ဒီရဒါသူဒီရန်သူရမယ့်နေရာသူအများကြီးပဲသူပြပြီပေါ့နော်အဲ့ဒီကောင်လေးကျွန်တော် download ဆွဲခြင်းတယ်ဆိုရင်ဒီမှာတစ်ချက်ကြည့်လိုက် download ခလုတ်လေးတော့ဒီမှာရှိတယ်သို့တော်ညလည်းမလင်းဘူးဖြစ်နေနော်အဲ့ဘာဖြစ်လို့ဆိုတော့ feature ကိုအပြည့်သုံးလို့မရဘူးအဲ့တော့အပြည့်သုံးလို့ရရင်ကျွန်တော်ဘာလုပ်ရမလဲကျွန်တော်တို့ login account တစ်ခုဖွင့်ပေးမှရပါဘောနော် account ဖွင့်ပေးမယ်ကျွန်တော်တို့ okay account ဖွင့်မယ်ဆိုတော့ကျွန်တော်တို့မှာ login ဆိုတာလေးကျွန်တော်တစ်ချက်နှိပ်လိုက်မယ်ကို account ရှိရင်တော့ကို account ပြန်ဝင်လိုက်ပါနော် account နဲ့ password နဲ့ပြန်ဝင်လိုက် account မရှိရင်တော့ကျွန်တော်ဒီမှာ login ကျွန်တော်တစ်ချက်နှိပ်မယ် login တစ်ချက်နှိပ်တဲ့ခါကျတော့ဒါကျွန်တော်အရှိမဝင်ပြီးသား engineering ဆိုတဲ့ဟာနော်အခုကျွန်တော်ကဒီမှာအသစ်လုပ်မယ်ဆိုရင် create new content ဆိုအကောင့်ကိုကျွန်တော်တစ်ချက်နှိပ်မယ်နော် create new account အဲ့ရောဒီ account ဖွင့်တဲ့ခါကျရင်ကျွန်တော်ဒီမှာ user name လေးအရေးကြီးတယ်နော်ကိုသုံးမဲ့ user name ကိုမှတ်ထားပါနော်ကိုသုံးမဲ့ user name ကိုမှတ်ထားကျွန်တော်ကဒီမှာနော်ကျွန်တော် Mr. ကျွန်တော် Mr. အောင်ဝဲကျွန်တော်ရေးလိုက်မယ်နော်ကျွန်တော်သုံးမှာMr. အောင်နဲ့ကျွန်တော်သုံးမယ် new password မှာကျွန်တော်ပြတဲ့ password တိုင်းပုံစံမျိုးကိုစင်တူရုံးမလေးရိုက်ထည့်ပေးပေါ့နော်ဒီမှာထည့်ရိုက်ထည့်အဲ့အပေါ်ရိုက်ထည့်လိုက်တယ်နော်I'm not robot နော် I'm Mr. အောင်နော် Mr. Round ပေါ့ I'm အောင် continue နှိပ်လိုက်မယ်โอเคဒါဆိုရင်သူက save မလို့သူကပြောနော် save password နှုတ်လိုက်မယ်ရပြီအဲ့တော့ဒီမှာဒီ setter ကိုကျွန်တော်ရွေးမယ်ဒါလေးလိုက်မှတ်ပေးမယ်နော်ဒီကျွန်တော်ရွေးတိုင်းလိုက်ရွေးပါလိုလေကူပြီးသွားပါလိမ့်မယ်slash setter မှာကျွန်တော်တို့က non profit organization ကျွန်တော်ရွေးမယ်နော် profit organization မဟုတ်ဘူးအဲ့တော့ဒီမှာကဘာသုံးလဲဆိုရင်ဒီမှာ technical user ကိုကျွန်တော်တို့သုံးပေးမယ်ဒါကိုနှိပ်မယ်ဒီမှာ primary users ဒီနေရာမှာကျတော့ကျွန်တော်တို့က primary users မှာဘာသုံးလဲဆိုရင်software development ကိုကျွန်တော်တို့သုံးမယ်နော်နောက်တစ်ခုဒီမှာကျတော့ additional the primary application မှာကျတော့ကျွန်တော်တို့က technical training ကိုရွေးပေးမယ်ဒီမှာ more of the data ကိုရွေးမယ်ဒီမှာကျတော့ somewhat important ကိုရွေးပေးမယ်အဲ့ကျွန်တော်ပြောတဲ့အတိုင်းပဲရွေးလိုက်နော်ပြီးရင်ဆက်သွားမယ် continues to contact information ကိုတစ်ချက်နှိပ်မယ်အကောင့်ဖွင့်ဖို့အတွက် Gmail တစ်ခုတော့လိုရယ်နော်အဲ့တော့ကျွန်တော်တို့ဒီ first name မှာတော့ဒါတော့ဒါကိုယ့်ရဲ့လူနာမည်တစ်ခုပေါ့နော်ကျွန်တော် example ပေးလိုက်မယ်win
women ပေါ့နော် company ကတော့ MTest ပဲကျွန်တော်ပေးလိုက်မယ် MTest ကြိုက်တာပေးလို့ရတယ်ဒီကျွန်တော်လည်းတူအောင်လိုက်ပေးလို့ရတယ်ဒီနေရာ address မှာကျတော့ရန်ကုန်ဘဟို road / ရန်ကုန်မြန်မာဒီတိုင်း copy ကူးလိုက်လဲရတယ်နော်ယူလိုက်ရင်ရတယ် country ကိုရွေးမယ် country မှာကျွန်တော်တို့မြန်မာဆိုတော့ M နေရာကို M တစ်ချက်နှိပ်လိုက် M လိုက်ရှာ M နဲ့ MY ပြောရရင်ဒီမှာမြန်မာဆိုတာရှိရဒါကိုတစ်ချက်ရွေးလိုက်မြန်မာ city ရန်ကုန် state ရန်ကုန်เนาะစစ်ကိုကြတော့တစ်သုံးလုံးနှစ်တစ်ပေါ့เนาะကျွန်တော်အလွတ်ချက်တာဒီတိုင်းထည့်လိုက်လို့ရတယ်เนาะ email မှာကိုယ့်ရဲ့ email တစ်ခုကိုထည့်ပေးမယ်เนาะကျွန်တော်ကတစ်ခေါက်လုပ်ပြီးရင်နောက်တစ်ခေါက်မရတော့ဘူးเนาะအဲ့တော့ဒါလေးအဲ့တော့ email မှာကျွန်တော်ကခဏလေးစောင့်ဒီမှာ WI အဲ့တော့เนาะကျွန်တော် account ကျွန်တော် password ထည့်လိုက်ပါเนาะနော်ဒီမှာကျွန်တော် account ရဲ့ email တခုထည့်လိုက်မယ်နောက်တစ်ခေါက်ပြန်ထည့်ပါတယ်ပြန်ထည့်ပေးလိုက်ပါgmail.com ပေါ့နော်အဲ့တော့ကျွန်တော်ဒီမှာနောက်တစ်ခေါက်ကျွန်တော်ဒီမှာရိုက်ထည့်ပေးလိုက်တယ်ပြီးရင် alternative email ဆိုတော့ကိုတရားရောက်သိမဲ့ဟာတခုကျွန်တော်ထည့်လိုက်မယ်နော်ကျွန်တော် MS ရန်ကုန်ဆိုပြီးကျွန်တော်ထည့်လိုက်တယ်နော်တယ်လီဖုန်းကလည်းရကိုဖုန်းနံပါတ်ကိုထည့်လိုက်ရ +95 လေးခံပြီးတော့ဗောနော်ပြီးရင်ရပြီဒါဆိုကျွန်တော် sales contact ကိုသွားမယ်မှားရင်တော့သူကဆက်မသွားဘူးမှန်ရင်တော့တစ်ခါတည်းရလာလိမ့်မယ် sales contact information ကိုနှိပ်လိုက်မယ်တစ်ချက် okay ဒါဆိုကျွန်တော်တစ်ခါတည်းပြီးသွားပြီဗောနော်အဲ့တော့ user information က MR Mr. အောင်ဗောနော်women တော့ဗာညာဒီမှာ Gmail မှာနာမည်လိပ်စာအကုန်တွေ့ပြီဗောနော် okay ဒါဆိုရင်ကျွန်တော်တို့က submit registration ကိုကျွန်တော်တို့နှိပ်ပေးရမယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ Gmail မှာသူက registration အနေနဲ့တော့လာပို့လိမ့်မယ်နော်ဒါမှကျွန်တော်တို့ account ကိုသုံးလို့ရမှာဗောနော် active ဖြစ်မှာဗောနော်အဲ့ကျွန်တော်က submit လုပ်လိုက်တဲ့ခါမှာသူကဒီမှာပြောလာတယ် submission နဲ့နော် check your email တဲ့နော် confirmation message အတွက်ကိုတဲ့ okay ဒါဆိုကျွန်တော်တို့ Gmail လေးတစ်ချက်ဖွင့်လိုက်မယ်ကျွန်တော်တို့ရဲ့ဒီ account တွေကိုရောက်လာပြီပေါ့နော်ရောက်လာပြီလဲဆိုတော့ဒီမှာ registration confirmation ဆိုတော့လေကျွန်တော်ဝင်လာပြီเนาะဒီကောင်လေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပေးလိုက်နှိပ်ပေးတဲ့အခါကျရင်ကျွန်တော်ဒီ mail ထဲကိုဝင်လာတာပေါ့နော်အဲ့ဒါဒီမှာ registration complete ဖြစ်ဖို့အတွက်ကိုပေါ့နော် click လုပ်ပေးရမယ်အောက်က below the link below to confirm နဲ့ဒါလေးကျွန်တော် click တစ်ချက်နှိပ်ပေးလိုက်မယ်เนาะ ERS ဒါလေးတစ်ချက်နှိပ်လိုက်မယ်နော်နှိပ်တဲ့ခါကျရင်ခုနကသုံးတဲ့နာမည်လေးကို user name ပေါ့နော်ကိုသုံးမဲ့နာမည်ကျွန်တော်ကခုနကဗာပေးခဲ့လဲဆိုတော့ MR နော်အောင်လို့ပါတော့ပေါ်လာတယ်နော် MR အောင်လို့ကျွန်တော်ပေးလိုက်တယ်ကျွန်တော် submit ဆိုပြီးကျွန်တော်နှိပ်လိုက်မယ်ရောတော့ပေါ်လာ user ရဲ့ successfully confirmation ဖြစ်သွားပြီပေါ့နော်အဲ့တော့ sign ဝင်ခြင်းလည်းဝင်ပေါ့နော်ဒီမှာ sign ဝင်လိုက်လဲရတယ်အခုကိုကအသစ်ပြန်ထွက်ပြီးဝင်ကြည့်အောင်ကျွန်တော်တို့နော်ဒါဆိုအသစ်ပြန်ထွက်ရမရဘူးမလားအသစ်ပြန်ထွက်လိုက်အသစ်ပြန်ထွက်ရအစားပြန်ဝင်ကြည့်လိုက်ဒါအကောင့်ပြန်ဝင်တာနော်ကျွန်တော်တစ်ချက်နှိပ်ပေးမယ် okay ဒါဆိုရင်ကျွန်တော်တို့ဒီဘက်ညာဘက်အပေါ်တောက်မှကြည့်လိုက် Mr. အောင်ဆိုတဲ့ဟာလေးပါနော် MR အောင်ဆိုတဲ့ဟာလေးဒီမှာဝင်နေပြီးသားဖြစ်နေပြီနော်အဲ့ဆိုရင်ကျွန်တော်တို့ကတော့ဒီမှာဒီ link ရှိတဲ့ဟာလေးကိုပေါ့နော်ကျွန်တော်ဒီမှာ download ဆွဲကြည့်မယ် SRTM နဲ့မှာပေးပြီးသားနော် result ကိုကျွန်တော်နှိပ်လိုက်မယ်အဲ့တော့ဒီဟာပတ်သက်တွေကဒီမှာတစ်ချက်ဒီခြေ footprint လေးကျွန်တော်တစ်ချက်နှိပ်ကြည့်လိုက်မယ်ဆိုရင်သူကနော်အမှသူပေါ်လာလိမ့်မယ်နော် footprint လေးကျွန်တော်နှိပ်ကြည့်လိုက်မယ်ဆိုရင်ဒီ area လေးပေါ်လာပါတော့ကျွန်တော် area အကြီးပဲပေါ်လာပါတော့နော်အဲ့တော့ပြောချင်တာဒီ footprint တွေပေါ်လာတဲ့ဟာတွေပေါ်လာတဲ့မြအားလုံးကျွန်တော်ဘာလို့ download ဆွဲလိုက်ရင်ရပြီနော်တစ်ချက်ချင်းစီပေါ့နော်အဲ့ဒီမှာ download ဆွဲခြင်းလဲဆိုဒီမှာ download ခလုတ်လေးရှိရပါတော့အဲ့ download ခလုတ်လေးကျွန်တော်တစ်ချက်နှိပ်လိုက်တာနဲ့ရပြီဒါဆိုရင် loading download option ဆိုပြီးပေါ်လာပြီးတော့သူတကွက်စီရဲ့နော်ဒီ geotiff file database အဲ့ဒီကောင် file လေးကျွန်တော်ပါလာတာပေါ့နော်ကို search နဲ့ဟာကို download ဆိုပြီးခလုတ်နှိပ်လိုက်တာနဲ့နောက်အောက်မှာ download ဆိုပြီး auto ပေါ်လာမှာပေါ့နော်ညာဘက်အောက်မှာ
Okay ဒါဆိုတော့ဒါကကိုယ့်ရဲ့ account 3ခြင်းဖြစ်ပါတယ်အားလုံးပဲဆင်ပြေပါစေ